ခုရပိုင်းပြန့်နှံ့လာတဲ့ကိုရိုနာဗိုင်းရပ်စ်ပိုးကြောင့်ဘကိုးတိုင်းတွင်းကမြို့နယ်28ခုစလုံးမှာရှိနေတဲ့ဈေးတွေမှာရောင်းချနေတဲ့ပုံစံတွေကအန္တရာယ်ရှိပြီးလူစုလူဝေးပုံစံဖြစ်နေပါတယ်။အဲဒီအတွက်ဈေးတွေကိုလုံးလုံးပိတ်ပစ်လိုက်ရင်လည်းစားတော့ကိုအခက်အခဲနဲ့အခြေခံလူရန်သားတွေစားဝတ်နေဒုက္ခကြုံတွေ့မှုတွေဖြစ်လာနိုင်ပါတယ်။ဒါကြောင့်မြို့နယ်တိုင်းကဘောလုံးဝင်အားကစားကွင်းတွေနဲ့နေရာချဲတဲ့နေရာတွေမှာယာယီဈေးအစ်စ်တွေပြုလုပ်ပြီးအချိန်နဲ့ဈေးရောင်းချဖို့အတွက်ညွှန်ကြားလိုက်တာလို့ဘကိုးတိုင်းစီပင်ဝင်ကြီးကပြောပါတယ်။ခုလက်ရှိဖြစ်နေတဲ့ကိုဗစ်အနေနဲ့လည်းကျင်းဖို့မပြည့်စုံတဲ့လည်းဒီစားသောက်ကုန်တွေကိုဟိုဝင်ရင်းမှာအဆက်အသွယ်မဖြစ်ဖို့ပေါ့နော်။ဒါသိကြတဲ့ကျွန်တော်ကမှန်ကန်မှုကိုလုပ်ဖို့ကျွန်တော်ညွှန်ကြားချက်မမြင်ရပဲကျွန်တော်အမူနဲ့တာဝန်ယူလို့ညွှန်ကြားချက်အားလုံးကိုဆက်ပြတ်ထုတ်ဖို့အဲ့ဒီပြင်delivery စနစ်နဲ့လှည့်လည်ရောင်းချတာတွေကိုအရင်ကခွင့်မပြုခဲ့ပေမဲ့အခုလိုအချိန်ခါမှာတော့ခွင့်ပြုထားကြောင်းဈေးဝယ်သူတွေကိုလည်းတစ်ပတ်ကိုတစ်ရက်လောက်သာလာပြီးဈေးဝယ်စီခြင်းတယ်လို့လည်းပြောပါတယ်။ဒါအပြင်ဈေးဝယ်သူတွေရောင်းချသူတွေကိုလည်းတတ်မှတ်တဲ့ပုံစံတိုင်းမလိုက်နာခဲ့ရင်အရေးယူဆောင်ရွက်မယ်လို့အခုလိုပြောပါတယ်။မှတစ်ရက်ပဲဟိုဝယ်ဖို့လိုမယ်ဆိုတစ်ရက်ပဲဝယ်ဖို့တစ်ပတ်မှနှစ်ကြိမ်ဝယ်ဖို့လိုမယ်ဆိုတော့နှစ်ကြိမ်။အလို့ကဈေးဝယ်သူရောင်းချခုဒီကစီးဖို့အတွက်ဈေးကနေတက်ပြတ်အဲ့တော့မလိုရတော့ပုံမှန်အတိုင်းတော့ကျွန်တော်ကမီဒီယမ်ဈေးကြီးဈေးကြီးနဲ့မှာကျွန်တော်ရောင်းချရမှာဆက်သက်ဖြစ်ချင်ပါဘူး။ဘာလို့လဲတော့ဒီလိုစီးရမလိုက်နိုင်ရင်တော့ကျွန်တော်ကကျွန်တော်ကဒီအင်ထောက်ကုန်ပြည်ပြည်တော်မှာဈေးကြီးကိုပေါ့နော်။ဒါလေးတော့ကျွန်တော်တို့စားတာရှိတယ်။ဘကိုးတိုင်းပြည်မြို့မှာတော့ပြည်မြို့ရင်းကဈေးသုံးဈေးကခေါင်းရွက်ပြတ်ထူးဈေးတွေကိုပြည်မြို့စစ်ကဲလန်းကအာထာကတိကြောက်တိုင်ခွင်းမှာယာယီဈေးအဖြစ်သတ်မှတ်လိုက်ပြီးမြို့သစ်ဈေးကိုတော့အနာကတအေကလောက်ရှိတဲ့မြေကွက်လက်မှာစီစဉ်ထားတယ်လို့ပြည်မြို့နယ်စီပင်သားရေးကော်မတီကပြောပါတယ်။ကျမတို့ဒီဈေးကိုလာပြီဆိုတာနဲ့ဈေးအဝင်ဝမှာကျမတို့ဒီ mass test ထားလာလက်အိတ်ဆွတ်ထားလာဒါလေးကျမတို့စစ်ဆေးမှဖြစ်ပါတယ်။တကယ်လို့ဒီ mass တွေပါတက်မထားဘူးခေဆိုလို့ရှိရင်တော့ကျမတို့ဈေးတဲ့ကိုဈေးဝယ်ခွင့်လုံးဝပေးမဝင်ပါဘူး။အဲ့လိုပဲဈေးရောင်းတဲ့သူကိုလည်းပဲကျမတို့ဒါဈေးရောင်းခွင့်မပြုဘူးပေါ့နော်။အဓိကဈေးတယ်တွေအနေနဲ့ကျမတို့ဒီဈေးတွေမှာဒီထုတ်ထားတဲ့စီကံချက်တွေပေါ့နော်ချတာတဲ့စီကံချက်တွေကိုမလိုက်နိုင်ဘူးဆိုလို့ရှိရင်ကျမတို့ကဒီဈေးတယ်တွေကိုနောက်ဆုံးဈေးရောင်းခွင့်ပိတ်တည်အထိအောင်ကျမတို့ဆောင်ရွက်တော့မှာဖြစ်ပါတယ်။ပဲခူးတိုင်းကခရိုင်၄ခုရှိပြီးမြို့နယ်28ခုရှိပါတယ်။အခုကိစ္စကိုမြို့နယ်တိုင်းမှာပြုလုပ်မှာဖြစ်ပြီးဈေးအလုံးကိုအခုလာမယ့်22ရက်နေ့မှာစတင်ပြောင်းရွှေ့ဖွင့်လှစ်တော့မှာဖြစ်ပါတယ်။ဈေးတွေကိုမနက်6နာရီကနေမနက်9နာရီအတွင်းပဲရောင်းချမှာဖြစ်ပြီးမက်စ်မတက်ထားတဲ့ဈေးလာဝယ်သူတွေကိုဈေးတဲ့ကိုဝင်ခွင့်ပြုမှာမဟုတ်ပဲရောင်းချသူတွေကိုလည်းမက်စ်လက်အိတ်တွေနဲ့ရောင်းချရမှာဖြစ်ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ